တလင်းသားကြီးတိုင်းဒေသကြီးဝင်ကြီးချုပ်ဦးစောနိုင်ဦးဟာတိုင်းဒေသကြီးဝင်ကြီးတွေနဲ့အတူဩဂုတ်လ1ရက်နေ့မနေ့ပိုင်းကတဝယ်မြို့လောကမာရစိန်ဖျားကြီးဝင်းအတွင်းဆောင်ရွက်နေတဲ့စူပေါင်းတန်ရှင်းလုပ်ငန်းတွေကိုတွားရောက်ကြည့်ရှုအားပေးခဲ့ပါတယ်။ဦးစွာဝင်ကြီးချုပ်ကဖျားကြီးဝင်းတွင်ကိန်းဝတ်စံပယ်တော်မူတဲ့ဗုဒ္ဓရုပ်ဘွားတော်မြတ်ကြီးကိုပန်းရေချမ်းနဲ့စီမီတွေဆက်ကပ်ပူဇော်ခဲ့ပြီးရွှေတောင်စားစေတီတော်မြတ်ကြီးကိုလက်ရရည်ဖူးမြော်ကြည်ညိုခဲ့ပါတယ်။အဲဒီနောက်ဖျားဘူးလာသူတွေစိတ်အေးချမ်းစွာဖူးမြော်ကြည်ညိုနိုင်ရင်းနဲ့မိုးအဆက်မပြတ်ရွာသွန်းမှုကြောင့်ထိခိုက်မှုရှိခဲ့တဲ့ရွှေတောင်သားစေတီတော်ကိုလိုအပ်သလိုပြုပြင်မွမ်းမံနေရေးညှိနှိုင်းဆောင်ရွက်ပေးသွားဖို့တောင်းရှိသူတွေကိုမှာကြားခဲ့ပါတယ်။ဆက်လက်ပြီးတိုင်းခရိုင်နဲ့မြို့နယ်အဆင့်ဌာနဆိုင်ရာတွေကဖျားရင်မြင်တော်နဲ့ရှောက်လန်းတွေတန်ရှင်းဆောင်ရွက်ခြင်းဖျားဘက်နဲ့ရေချမ်းတွေလဲလှယ်ခြင်းမြက်ပင်နဲ့အမိုက်များရှင်းလင်းခြင်းစွန့်ပစ်အမိုက်တွေကိုစနစ်တကျတည်ယူရှင်းလင်းခြင်းတို့ကိုစုပေါင်းဆောင်ရွက်နေမှုတွေကိုဝန်ကြီးချုပ်နဲ့အဖွဲ့ကလှည့်လည်ကြည့်ရှုအားပေးခဲ့တယ်လို့သတင်းရရှိပါတယ်ခင်ဗျာ။